မင်္ဂလာပါကျွန်တော်ဒီတစ်ခါတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ Messenger မှာဖုန်းရင်းလုံးပြောင်းတဲ့နည်းလေးကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်။ Okay Messenger ထဲဝင်နိုင်မယ်။ပြီးလို့ရှိရင်ကျွန်တော်တို့ chat ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်။ပြီးလို့ရှိရင် setting ကိုတစ်ချက်နှိပ်လိုက်မယ်။ပြီးရင် notification sound ဆိုတာကိုတစ်ချက်နှိပ်မယ်။ပြီးလို့ရှိရင်ကျွန်တော်ဒီမှာတော့ ringtone ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်။ Okay ringtone ဆိုတာလေးကိုတစ်ချက်နှိပ်လိုက်ဒီမှာကျွန်တော်တို့ဖုန်း ringtone clock လေးဖွင့်ကြည့်ပါတော့ကျွန်တော်တို့ဒါအဲ့ဒါကျွန်တော်တို့ကြိုက်တဲ့တန်ထားလို့ရတယ်ဒီမှာတော့ ringtone တန်လေးတွေအများကြီးရှိပါတယ်ကြိုက်တဲ့တန်ထားလို့ရပါတယ်အားလုံးပဲရှင်းပြကြပါလိမ့်မယ်